ဗဟုအစိုးရတတိပိချက်အစ်စ်ထုတ်လိုက်တာခရိယံဘာသာအားတရုတ်ဟန်မွေးစားယူခြင်းပေါ်မူဝါဒအစ်စ်တဲ့ဒီနိုင်ငံမှာရှိတဲ့ဘုရားကျောင်းကိုလောကဒဏ်နဲ့ကိုဖြုတ်ချရမယ်မဖြုတ်ရင်ခမရတို့ဘုရားကျောင်းကိုဖြုတ်ပြစ်မယ်ခမရတို့ကဒီလိုလောက်ခွင့်ရှိလို့လားထိုင်စားကျမတို့ကတော့တရားဝင်လေးစီမင်းလက်လိုက်နာတယ်ကျွန်တော်တို့ကသူတို့ကိုစိတ်ရှိရှိဂယုဒဇိုင်းနဲ့လမ်းညွန်ပေးရတယ်တရုတ်ပြည်ကိုဘုရားမဲ့ဝါဒီနိုင်ငံတစ်ခုဖြစ်ပြောင်းလဲရအောင်ဒါအိဗယ်မရှိဘူးဒါသခင်ကိုယုံကြည်ခြင်းဟုတ်သေးရဲ့လားဒါကွန်မြူနစ်ပါတီကိုယုံကြည်နေရမျိုးပဲလေဟုတ်ဟုတ်တယ်ကျမတို့ကတကယ်ကိုကွန်မြူနစ်ပါတီရဲ့ဂျုံနေဖြစ်လာကြပြီအိမ်တွင်အတင်းတော်လမ်းကြောင်းကိုကျွန်တော်တို့စဉ်းစားကြည့်ရင်ဘာဖြစ်တဲ့လက်ရှိအခြေအနေတွေကိုမင်းမမြင်သေးဘူးလားအိမ်တွင်အတင်းတော်တွေအားလုံးကိုကြည့်လေသူတို့တွေလုဖို့တည်တာကားရန်ကိုထမ်းဖို့ပဲသူတို့ကကိုပိုင်မှု၃ရက်တုံးအတင်းတော်ကိုဝယ်မဲ့အစားထောင်မဲ့အကြခံပါအသက်ကိုမရခဲ့အနှိမ့်ဆက်ခံရပြီးသေးတယ်ဆိုရင်ကောင်းငင်နိုင်ငံတော်စီအဲ့လိုမျိုးဝင်ရောက်နိုင်လို့လားခင်ရှုပြောခဲ့တယ်အကျဉ်သူဒီမိမိလက်ဝက်ကတ်တန်ကိုထမ်း၍ငါးနောက်သို့မလိုက်ထိုးသူဒီငါးနဲ့မထိုက်မတန်ပြောင်းမတ်ချင်းကြောင့်ညှင်းဆဲခံရသူတို့သည်မင်္ဂလာရှိ၏ကောင်းငင်နိုင်ငံသည်သူတို့၏နိုင်ငံဖြစ်၏ကွန်မြူနစ်ပါတီရဲ့ရက်ဆက်ကြမ်းကြုတ်တဲ့အုပ်စိုးမှုအောက်မှာတမာတရားနဲ့အသက်ကိုရကြည်ကိုဘောအောင်အလဲထက်လို့ဘူးလို့ပါတယ်ငါအခုတင်ကန်းစာတစ်ခုရလိုက်ပြီယုံကြည်ခြင်းမှာငါတို့ကသခင်နှုတ်ကပတ်တော်တွေကိုနာခံပြီးကိုရောနောက်ကိုပဲလိုက်လျှောက်တင်တာလူတွေနောက်ကိုမဟုတ်ဘူးသူတို့သာအတင်းတော်ကထွက်သွားရင်ကျွန်တော်တို့ကြီးကြီးမားမားဆုံးရှုံးရလိမ့်မယ်ဘာကိုမိုင်းတည်တန်ချမ်းမြဒီအပိုင်းနေမှာတင်းအုပ်ရွှေကငါတို့ကိုမှန်တဲ့လမ်းအောင်မစူးစမ်းကြအောင်ပိတ်ပင်နေအခုတော့လူတိုင်းကမဖြစ်မနေနာခံနေရတာပဲဘယ်သူမှမစူးစမ်းရကြဘူးဘုရားသခင်ဒီအလွန်မင်းဆင်းရဲဒုက္ခခံရသည့်ဤလူများကိုနိုးထစေဖို့၎င်းတို့ကိုလုံးလုံးနိုးထစေဖို့ညူထဲမှ၎င်းတို့ကိုထွက်လျှောက်စေကအစင်းဤသောနဂါးကြီးကိုညှင်းပယ်စေဖို့လိုရှိ၏ဘုရားသခင်ဒီ၎င်းတို့ကိုမိမိတို့၏အိမ်မက်မှနိုးထစေဖို့အစင်းဤသောနဂါးကြီးအနှစ်သာရကိုသိစေဖို့၎င်းတို့၏နှလုံးသားတစ်ခုလုံးကိုဘုရားသခင်ထံပေးရစေဖို့အမောင်အင်အားများ၏ပြိနှိမ်မှုမှတိုးထွက်စေဖို့ကဘာ၏အရှိရက်တွင်ထရက်ကဘုရားသခင်အောင်မြင်ခြင်းတသက်ဖြစ်လာစေဖို့လိုရှိပြီသည်ဤနည်းဖြင့်သာဘုရားသခင်ဒီဘုန်းအသေးရရှိလိမ့်မည်